ไม่เป็นไรกูไม่เย่ละอะไรมึงเข้าใจเลยไม่เป็นรู้เย่กูเลยเข้าใจไม่สวยไม่สวยสวยไม่เป็นเอากระสต็อกกิ้งอะปาดีแต่ทอมาไม่เป็นอะไรเลยไม่เว็บเพียบผู้ไม่เว็บเพียดอ่ะไม่เว็บเพียดอะไรสักล่าอะไรดูดีรอเว็บจ้าบ่กูมาไม่ล่ามาล่าเรากูไม่เว็บไม่มีอะไรเลยรู้ไม่เบี้ยวไม่มีบ้ามาลูกเบี้ยวไม่ตานาทางนะพูดรู้แล้วกูไม่เบี้ยวแต่ผู้ติดละอะไรเต็งแล้วไม่จับผู้ต่อสุดแล้วอะไรที่แกอ่านอะไร เปียวอ่ะแม่ว่ากูก็สูงมีมาเปียวอิงเลยรู้เปียวว่าเปียวอะไรเว้ยเปียวเปียวอาเซมชีโร่เนี่ยมาเลยเปียวอะไรเปียวอ่ะตู้พี่เนี่ยท่านเนี่ยเราโอเคไหม วันนั้นสบายสบายไม่เป็นว่ารู้ตัวตัวมีวุ้นส่งรู้เนี่ยมาวุ้นส่งมีรู้ส่งไม่เป็นว่าอย่างนี้ใจกันไม่เป็นยินเนี่ยก็ใจกันรู้เนี่ยมาวุ้นส่งเลยกูอยากแม่ส่งมาจำนาหู สิบปีนี้อะไปรู้ลงมาเลยเป็นเลี้ยวบายอย่างนี้เลยอินี่อะบายอย่างนี้พนักกูไปรู้เลยว่าอะไรกูว่าอะไรดีๆเลยกูสิทธิ์เทมาเลยตีชาเมียวิพีเดเป๊ะเฉยไม่ใหญ่ๆบ่เนาะส่วนอะไรมือส่วนกูกูได้เนี่ยแต่ตาเลยป่าวเวลาว่ามาเป็นรู้สุดาอันนี้เป็นยาแต่แต่สุดจ้าบิวน่าเสียจังคิดสันเนี่ยคนละบ่คิดมีอะไรบ่คิดสันเนี่ยคนละบ่คิดสันเนี่ยเวสามีว่าเป็นเนี่ยมันไรบุไอ้เรื่องจำมือว่าเป็นร้องมาโม่บุมาดูเลยยิ่งยงเลี้ยวเลย
ဟဲ့ဟာမဖို့ခိုင်းတဲ့မပန်ဝက်ကိုမွေရဲတာအဲ့လိုမျိုးခိုင်းကြရင်လေမပန်တို့ဟိုအပြင်မှာညီမတွေပါလေပေါ်နေလေမလက်လိုက်ဆွဲတယ်လေအမပန်ဟိုတသက်ရပြောရင်အမဟိုကသူ့ဟာသူပြတာတာလှသူလှရလေသူပြတာတာအမတော့တော့မဖုံးပေးနဲ့အော်အေးသူကအဲ့လိုကိုကိုတိုင်းကအဲ့လိုစိတ်မလုံးတာပေါ့နော်စိတ်မလုံးတာဆိုတော့အမတိတ်ပြီးအဲ့လိုမျိုးတိတ်မဝိဖြစ်ဘူးအပေါ်အောက်အာတော် no တသက်လုံးဝဘူးစုပဲ့တော့တခါမှလေအဲ့လိုမပတ်ဘူးဆိုအရင်တော့ဆိုအရန်ရိုက်ရင်လေအရန်မပတ်ဘူးစိတ်ညစ်ကြတယ်ရေကူးတဲ့အခန်းရိုက်မယ်ဆွေးမစ်စုဝေးဆိုရင်မပတ်အောက်က stocking ကပါသေးတယ်ဘတ်တော်မှာမပတ်အဲ့လိုလေမဝိဖြစ်ဘူးမဝိဖြစ်တာမဝိဖြစ်တယ်ဆိုတာလှတဲ့သူတွေတော့ဝိကြပါကိုမမလှမလှတော့ကိုမဝစ်ဘူးလေဟုတ်တော့မလားအဲ့လိုမျိုးပေါ့မပန်တော့မဝစ်ဖြစ်တာဝစ်ကိုမဝစ်ဖြစ်တာအဲ့လိုမျိုးအာရေကူးပစုံဆိုလဲမပန်အဲ့လိုလိုက်ရှာနေဟိုခြေထောက်အထိလက်အရှိလက်ဘေးအုပ်အဘယ်မှာရမလဲအရတဲ့နေရာဝယ်ပြီးပဲအဲ့လိုမျိုးလေးတွေပဲဝစ်ဖြစ်တာများမဟုတ်အမှန်တကယ်တော့အသားမဲမှာဆိုလို့ပါဒီကုလုံးလုံတော့အသားမမဲတော့ဘူးပေါ့အဲအဲ့သဘောပါအဲ့ဒါနဲ့ဥတော်ထိမ့်ထိမ့်လာအဲ့လိုမျိုးမကူကငကိုတွေကအသားညိုတယ်လေရေကူးလိုက်ရင်ဒီလိုသားဆိုသွားပြီးပြာနှမ်းတက်သွားမှာအဲ့ဒါကြောင့်မလို့ပါ။အဲ့အမှန်ပဲမပန်လို့ကြတော့ဖြူတဲ့ထဲမှာမပါဘူး။ညိုတဲ့ထဲမှာပါတယ်။ခုနကတော့မှကက်ဗင်နဲ့မိတ်ကက်လေးနေနေပြောပြတယ်မပန်ဆိုရင်လို့အာမိတ်ကက်အသားညိုတဲ့အတွက်ကြောင့်မလို့အညိုလင်းရတာပေါ့ဆို။ဒါပေမဲ့တကယ်တကယ်တော့ကြောင့်မပန်ဘူး။အမအမြဲတမ်းပင်တိုင်လေးနဲ့ချွန်းချွန်းကပြော။မပန်ညိုတာညိုတာချွန်းလင်းတာအမကိုအဖြူလင်းတာတဲ့သူပြောတယ်။ဆိုတော့အသားရည်လည်းမပန်ထင်တာတဖြည်းဖြည်းနဲ့အလိုလေးအမအရင်တော့ဟာဆိုမဲမဲလေးတေးသေးလေးပိမ့်ပိမ့်လေးအဲ့လိုလေးဒါပေမဲ့အခုနောက်ပိုင်းမှာတော့အသားလေးနည်းနည်းလက်လာတယ်လို့မထင်နည်းနည်းလေးဖြူစားပြုတ်ပေါ့အဲလို့မိမိကသဘင်ရှည်မှလှတာလေသူအဲ့လိုတော့ပြောတယ်ဆိုအဲ့ခုမှသဘင်ဆက်ထားတယ်သူ့ကြိုက်ပေါ့နော်ခြားခြားကြိုက်တယ်အခုသားကြိုက်ဖြစ်တာသားကြိုက်သားကြိုက်ဖို့အရေးကြီးတယ်အဲ့လိုလေခြားခြားမကြိုက်လည်းရတယ်ပေါ့ရတယ်သားကသူ့စကားနားထောင်ရတယ်အဖေလည်းသူ့စကားနားထောင်ရတယ်တော်အမြဲတမ်း kiss ပေးနေရမယ်ချစ်တယ်လို့အမြဲပြောနေရမယ် I love you လို့မမေအမြဲပြောနေရမယ်အခါကျရင်ကိုကလည်းကို့လုံးတယ်ကိုကလည်းအိမ်မှာလည်းကိုတယောက်တည်းကိုဟာကိုလောက်တာဆိုတော့ busy နေဆုံးမမေကနော်တားပြောထားတဲ့ rule တွေမမေကခဲမလုပ်ဘူးနော်မဲအဲ့လူပါရဲ့တားရဲ့အမဲ kiss ပေးပေးပေါ့မဲအဲ့လိုလေဘိုးလိုလည်းကိုမပြောတတ်ဘူးသိလားအဲ့လည်းတင်လည်းမတတ်ဘူးတော့စုပြန်တော့လည်းတကယ်အံ့ဩတယ်ကိုပြောတော့ပြောရမှာပေါ့နော်အမှန်တကယ်ကတော့မပန်တို့လေးလာရမယ်စာရေးကျက်ရမယ်အဲပြောရမယ်ပေါ့ကိုကဆိုမိမပြောအင်္ဂလိပ်လိုပြောအာပြောတာပဲပြောရင်ပြောအာစိတ်မရှိတော့မြန်မာလိုပဲပြောအဲ့လိုမျိုးအတူအဖေနဲ့သားနဲ့ကတော့ okay ပဲဘိုးလိုပဲပြောတယ်တောက်လျှောက်သူတို့သားမနေအောင်ပြောတယ်ကိုကတော့မဟုတ်ကိုစိတ်ထဲမှာကြတော့ဘလို့ခံယူလဲဆိုတော့ကိုသားကဘမာလိုပီပီပြင်းပြင်းပြောထားမှဘမာလိုမမေ့ပါဘမာလိုပဲပြောတယ်မရဘူး။ဒါ
မမအင်္ဂလိပ်လိုမပြောဘူးမမဗမာလိုပြောမယ်သားနားထောင်တာဒါပေမဲ့သူကဗမာလိုတော့အကုန်သိတယ်အကုန်သိမပန်လို့ဆိုပြောရလေယောက်ျားလေးယောက်ျားမိန်းကလေးတယောက်လောက်တော့ထပ်อยู่ပါဆိုအမြဲပြောအမှန်တကယ်ကတော့နောက်တော့ကျော်မိန်းမယူရင်ပေါ့နော်မပန်လို့တမီးတယောက်ရပါပေါ့ကိုးကောင်မပန်အောင်နှစ်ယောက်စလုံးအလိုမျိုးလေးအဲတွေးတယ်ပေါ့နော်ငါတားရှိတယ်ဆိုတမီးတယောက်ကတော့ ready ရပြီးသားပဲပေါ့ဆိုတမီးထပ်မယူတော့ဘူးပေါ့ဆိုအလိုမျိုးအမကတော့အဲ့လိုအမစိတ်ထဲမှာတော့အဲ့လိုမျိုးလေးပေါ့နော်ဆိုကိုချင်းစားတာပေါ့ကိုချင်းစားတာပေါ့ဩကိုตาလေးကြာလို့ရှိရင်အာရတဲ့ချွေးမသည်ကိုတမီးပဲဆိုတဲ့စိတ်မျိုးလေးပေါ့နော်ဆိုတော့အခုတည်းတခါထားထားတာပေါ့ကိုရှာထားတာကိုချွေးမလို့အေးပေါ့ဆိုတော့အဲ့လိုမျိုးပေါ့နော်ဒါဟိုဘယ်လိုခေါ်မလဲဆိုတော့မပန်လို့ဆိုအာကိုတမီးလို့ဆိုရင်တော့ကိုပစ္စည်းကသူ့ပစ္စည်းပဲဖြစ်သွားမှာပေါ့